Hello မင်္ဂလာပါကျွန်တော် live မလွှင့်ရလဲကြာပြီခုထက်ထိတော့ကျွန်တော် quarantine center မှာ quarantine ဝင်နေတော့မှာပဲ hotel quarantine ပေါ့နော် Hello အားလုံးနဲ့မတွေ့ရတာကြာပြီကျွန်တော်ဒီနေ့စာအုပ်လေးနှုတ်အကြောင်းပြောပြချင်ပါတယ်စာအုပ်လေးနှုတ်အကြောင်းမှာဒီကကျွန်တော်ပြောပြချင်တဲ့အကြောင်းအရာတခုတော့ကျွန်တော်ဖတ်ပြအောင်ပါနော်တခုဖတ်ပြမှာလဲအခုမှထွက်တဲ့စာအုပ်ဖြစ်တဲ့အတွက်ကျွန်တော်အများကြီးတော့ကျွန်တော်ဒီစာအုပ်တဲ့အကြောင်းအရာတွေအများကြီးကိုကျွန်တော်မပြောလို့ပါဘူးဒါမဲ့ကျွန်တော်အားလုံးအကြိုက်ဆုံးနေတဲ့မှာအကြိုက်ဆုံးပေါ့နော်ကျွန်တော်ရဲ့ချက်တွေကျွန်တော်ရဲ့ခံယူချက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်အကြိုက်ဆုံးအနှစ်သက်ဆုံးဆောင်းပါးတွေအားလုံးတည်းတခုကိုကျွန်တော်ဖတ်ပြချင်ပါတယ်အဲ့ဒါတော့နေကောင်းပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကိုဇန်ကီရဲ့ဆန်ဆိုတဲ့စာအုပ်ပါကိုဇန်ကီကျွန်တော်ကိုပေးတာကျွန်တော်ရန်ကုန်မှာရှိကြတဲ့ကိုဇန်ကီကျွန်တော်ပေးထားတာပါအမှတ်တရတကယ်ဖြစ်ပါတယ်ကျွန်တော်တို့ရန်နှစ်သက်စရာကောင်းတဲ့စာအုပ်လေးတုံဖြစ်ပါတယ်ကျွန်တော်ရန်လည်းကြိုက်ပါတယ်ဒီစာအုပ်လေးကိုလေဆန်ဆိုတဲ့စာအုပ်ကိုကျွန်တော်ကိုဇန်ကီရဲ့ကိုယ်တိုင်သိရှိသွားမှုတဲ့စာအုပ်ကိုကျွန်တော်အရင်ဖတ်ဖူးပါတယ်အဲ့ဒီထဲမှာပါတဲ့ဗုဒ္ဓဘာသာနဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းကျွန်တော်လူငယ်တွေယူဆရင်လည်းပတ်သက်ရင်ပို့ပြီးတော့နှိစက်တယ်လို့ခံစားရတယ်ပြီးတော့ကျွန်တော်နေ့တူကဘုရားရှင်မှာဘုရားရှိခိုးနေတယ်ဘုရားစာတွေရွတ်နေတယ်ဆိုတဲ့အတိတ်ပဲနဲ့ပတ်သက်တဲ့ခံစားချက်တွေကိုဇန်ကီကိုယ်တိုင်တကယ်လှုပ်လို့မြင်တဲ့အမြင်တွေဆိုတာအရန်တိတာထင်ရှားပါတယ်တကယ်ခံစားတဲ့ခံစားချက်တွေကိုအားလုံးမျှဝေရဲဆိုတာအရန်ထင်သာမြင်သာရှိပါတယ်ကိုယ်တိုင်သိရှိတော်မူစောက်ထဲမှာပါတဲ့ဗုဒ္ဓဘာသာနဲ့ပတ်သက်တဲ့အမြင်တွေပေါ့နော်ကျွန်တော်အားလုံးခြုံငုံပြီးတော့ပြောခြင်းဖြစ်ပါတယ်ကိုမေးတာပေါ့နော်ငါဘာလို့ဒီဘုရားစာတွေကိုရွတ်နေရလဲငါဘာလို့ဘလို့ဖြစ်လို့နားမလည်ပဲနဲ့ဒီစာတွေကိုရွတ်နေတာလဲဆိုတာရယ်ပြီးတော့ငါဘာလို့ဒီဘာသာကိုးကွယ်နေရလဲဆိုတဲ့အရာတွေအားလုံးသေချာနားလည်ဖို့အတွက်ရေးထားလေးလည်းကောင်းတယ်ပြီးတော့ကျွန်တော်တို့နိုင်ငံတနိုင်ငံဗုဒ္ဓဘာသာနိုင်ငံတနိုင်ငံရေးစီမှာရှိတဲ့ရုပ်ထုနဲ့ပတ်သက်ပြီးလူတွေအစွဲတွေလူဖျားရှင်မောခဲ့ပဲနဲ့လူတွေဆွဲပြုတ်ပြီးတော့မှရိုးရလိုက်ပြုတ်ခဲ့တဲ့အရာတွေအားလုံးကိုလည်းရေးထားလေးလည်းရမ်းအမြင်နဲ့ရှုထောင့်နေတကယ်ကောင်းပါတယ်ကိုဇန်ကီကိုလေးစားပါတယ်အဲ့ဒီတော့လေပြီးတော့နောက်တစ်ခုကကိုယ်တိုင်သိရှိသွားမှုဆိုတဲ့ခေါင်းစဉ်အောက်ကသူရဲ့ဖြစ်ပျက်ခဲ့တဲ့အကြောင်းအရာလေးကိုရေးထားတာတော့လေကျွန်တော်အရန်သဘောကျတယ်သူကအရင်တော့အရန်အစဲအတန်နဲ့သူတယောက်ဆိုတော့ကျွန်တော်လည်းကိုယ့်ကိုယ်ပြန်သတိရမိတယ်ကျွန်တော်လည်းအင်မတန်မှဆဲတန်တဲ့သူတွေမှာပါတယ်ကျွန်တော်ငယ်တော့ဆိုစကားပြောရင်အားနေစကားတစ်ခုခုမပြောခင်မှာအရင်အစဲနဲ့ရင်စပြီးတော့မှစကားခံလေးရှိတယ်ဆိုတော့ထားတော့ကတော့အလုံးမမေလို့ကနေစပြီးတော့မှစကားခံပြီးတော့ပြောလို့ပြောတာရှိတဲ့လူငယ်တွေများပါတယ်ကျွန်တော်ငယ်တော့လေအတန်မကောင်းဘူးလားအတန်တိုးနေရလားမသိဘူးโอเคကျွန်တော်ဒီလိုလေးထိုးမယ်အဲ့အမျိုးတွေနဲ့ပတ်သက်ပြီးတော့ကိုဇန်ကီရေးထားတဲ့သူကိုယ်တိုင်ရှက်သွားမိတဲ့ကိစ္စလေးပေါ့နော်10တောက်ကုန်မှာဒီဘုန်းကြီးရဲ့ကပ္ပိယနဲ့သူ10တောက်နေနဲ့သူ10ပေါင်းကိုဆဲမိပြီးတော့မှသူကလည်းသူပြန်တွေးပြီးတော့မှသူရမ်းရှက်သွားမိတယ်ဆိုတဲ့ကိစ္စလေးအဲ့ဒါတကယ်ကိုရင်းနေထိပါတယ်ပြီးတော့မန္တလေးနဲ့ကျွန်တော်တို့အစွဲကြီးတဲ့ကိစ္စတွေပေါ့နော်ကျွန်တော်တို့တခုခုကျွန်တော်ချိုင်းနေတက်ပြီးဆိုရင်အဲချိုင်းနေတက်တဲ့အရာကိုပဲအကောင်းမြင်ပြီးကျွန်တော်ကကိုပိတ်လောင်တက်ကြတဲ့အခြေအနေရှိကြတယ်ကျွန်တော်အဲ့ဒီကိုကြိုက်တဲ့အရာတွေကိုပဲကို
တတ်မှတ်ပြီးတော့ပိတ်လောင်ထားတဲ့အကျင့်တွေရှိကြတယ်အဲ့ဒီအကျင့်တွေကတခါလေကျရင်လွဲမှားမှုတွေဖြစ်နေတတ်တယ်တကယ်နှစ်သာရရှိတဲ့အရာတွေကိုကျွန်တော်တို့ကကြော်လွန်သွားတတ်ကြတယ်တကယ်တန်ဖိုးရှိတဲ့အမှုပညာတွေတကယ်တန်ဖိုးရှိတဲ့အကြောင်းအရာတွေကိုကျွန်တော်တို့ကကြော်လွန်ပြီးမိထားမိတတ်ကြတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းကိုယ်တိုင်သိရှိတောင်းမှာရေးထားတယ်ကောင်းပါတယ် taste နဲ့ပတ်သက်ပြီးရေးထားတယ်ပေါ့နော်နောက်တစ်ခုကကျတော့ကိုယ်ရဲ့အဖေနဲ့ပတ်သက်ပြီးသူနောက်ဆုံးမှရေးထားတဲ့စာပေတစ်ပတ်ပေါ့နော်အဲ့ဆောင်းမဆိုလဲဆောင်းမလို့ပြောမလားကျွန်တော်မပြောတတ်ဘူးကိုယ်ပဲပို့တော့ပေါ့မှထင်တယ်သူ့ဖေနဲ့ပတ်သက်ပြီးသူ့ဖေကသူ့ရဲ့အမှုပညာအရေးသွေးစံချိန်စံညွှန်းပေါ်မှာအဓိကတက်ရောက်မှုရှိတယ်ဆိုတာကိုသူရေးထားတယ်တကယ်တမ်းမှုရှိတဲ့စကားတစ်ခုမှာသူ့ဖေကသူရောဂါဖြစ်နေတယ်ဆိုတဲ့အရာကိုနောက်ဘယ်တော့မှဒီစကားမပြောနဲ့ဆိုတော့ညာနဲ့သူပိတ်ထားပေမဲ့သူ့ဖေကိုယ်တိုင်ကအမှုပညာနဲ့ပတ်သက်ရင်တော်တော်တမိုးထားပြီးကြီးတတ်တဲ့ပုံကိုယ်တူဆိုတော့ကျွန်တော်မြင်ရပါတယ်အဲ့လိုပဲအထူးသဖြင့်အကောင်းကြိုက်တာပေါ့နော်အကောင်းကြိုက်တဲ့ကျွန်တော်မန်လေးသားတွေများဆိုတော့အကောင်းကြိုက်တဲ့အကျင့်တော့ရှိတယ်မန်လေးသားတွေမှာမဟုတ်ပါဘူးရန်ကုန်သားလည်းကြောက်ကြိုက်မှာပါအကောင်းကြိုက်တဲ့လူကအကောင်းကိုကြိုက်တာပါအကောင်းကြိုက်တဲ့လူကလည်းအကောင်းပဲပြန်ပေးချင်တာပါကိုလို့တဲ့ຢာမကောင်းရင်လည်းကိုယ့်အကူလည်းနောင်နာရမိတတ်ပါတယ်အဲ့တော့သူ့ရဲ့စေတနာတွေကျွန်တော်တို့ဘုံမှာအလုပ်တစ်ခုကိုလုပ်ပြီးဆိုရင်ကိုယ့်လုပ်ကိုအပြည့်အဝတာဝန်ယူပြီး professional ဆန်လုပ်တာပေါ့နော်လုပ်ဖို့အတွက်သူပြောတဲ့အရာလေးတွေကလည်းအရင်အရေးကြီးတယ်ကျွန်တော်တို့လူတွေမှာပေါ့နော်ကျွန်တော်တို့နိုင်ငံအတွက်ဆိုပိုရေးကြီးတယ်ကျွန်တော်တို့နိုင်ငံခံစားမှုတွေနဲ့လုပ်ကြတဲ့လူတွေများတယ်ဆိုတော့သူရတာတကယ်မှန်တရားလို့ကျွန်တော်ကိုယ်တိုင်လည်းမြင်ပါတယ်ဒါသူခက်လွယ်လွယ်ပြောတဲ့စကားတွေမဟုတ်ဘူးဆိုတာအရင်သိတာပါတယ်သူကိုယ်တိုင်တကယ်လေ့လာပြီးတကယ်တွေးရှိထားတဲ့ပြီးတော့သူကိုယ်တိုင်တကယ်ခံစားပြီးတော့သူကိုယ်တိုင်သူများနိုင်ငံတစ်ဖက်နိုင်ငံမှာနေရတဲ့အချိန်မှာသူကိုယ်တိုင်ကြုံတွေ့ရတဲ့မတူညီတဲ့ရှုထောင့်တွေပေါ့နော်သူတစ်ဖက်နိုင်ငံဘာလို့အဲ့လိုတိုးတက်နေရလဲဆိုတော့ရှုထောင့်တွေပညာရေးပိုင်းအောင်အကုန်လုံးမှာသူရေးထားတယ်ကျွန်တော်တို့တဲ့စေတနာအများကြီးပါတယ်လို့ကျွန်တော်ခံစားရတယ်ဒါကိုယ်တိုင်သိရှိကောင်းတဲ့ပတ်သက်ပြီးကျွန်တော်အတူဆုံးပြောတာပေါ့နော်ဖခင်နဲ့ပတ်သက်တဲ့ဗုဒ္ဓနဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းသူရေးထားတာတကယ်ကောင်းပါတယ်သူတို့ဘုန်းကြီးကျွန်တော်ကြိုက်တဲ့မှာဆိုရင်ကျွန်တော်ခေါင်းစဉ်တော့မှတ်ပြီးတော့ဘုန်းကြီးတစ်ပါးကိုနိဗ္ဗာန်ရောက်ဖို့တွေဆုတောင်းတယ်ဇေဒီတွေကျောင်းတွေဆိုရင်ပတ်စံတွေအတိုင်းအစားမရှိအောင်လှူကြတဲ့လူတွေရှိတယ်ဒါပေမဲ့တင်ညာကုန်တစ်ခုခုကိုပြုပြင်ဖို့ဆိုရင်လူတန်းတွေမလုပ်ကြတာတွေတင်ညာကုန်တစ်ခုခုတင်ညာကုန်တွေကိုတခြားပြန်ပြီးပြုပြင်မမှန်ပြီးတော့လူတွေစက်တည်ရှိအောင်ပေါ့နော်စက်တည်ရှိဖို့ဆိုတာနေရာတိုင်းမှာလိုအပ်ပါတယ်တင်ညာကုန်ဆိုတာလူတည်ရဲ့နေရာဆိုပေမဲ့သူများနိုင်ငံတွေမှာဆိုလဲတင်ညာကုန်တွေဆိုရင်တင်ချိုင်းတွေဆိုရင်အလှဆုံးထူးသဖြင့်လူတွေလာတဲ့အချိန်ကျရင်တစ်ခုခုတန်ရှင်းတက်ရက်နေဖို့ပေါ့နော်အဲ့ဒါကြီးလိုအပ်ပါတယ်အဲ့ဒါကြီးကျွန်တော်တို့ရဲ့ကိုယ်သွေးတွေကိုအရန်စကားပြောစီပါတယ်ကျွန်တော်တို့နိုင်ငံရဲ့လူတွေရဲ့စိတ်ဓာတ်စဉ်းစားတွေကိုအရန်စကားပြောပါတယ်အဲ့တော့ကျတော့ကိုယ်ဆိုင်ရေးထားတဲ့အဲ့ဒီစာလေးဆိုတော့ကျွန်တော်အရန်သဘောကျတယ်တင်ညာကုန်းဆိုရင်တင်ညာကုန်းတစ်ခုပြင်ဖို့ဆိုရင်လူတန်းတွေမရှိကြတော့ဘယ်ရောက်တော့ကြမှာမသိဘူးပေါ့နော်ကျောင်းနေဇရက်တွေလူဖို့ဆိုရင်တော့ပတ်စံတိုင်းစားမရှိအောင်လူတက်ကြတယ်ဆိုတော့အကြောင်းအရာလေးဆိုရင်ကျွန်တော်လုံးဝလက်ခံတယ်ဒါအမှန်တရားပဲအဲ့တော့အဲ့လိုမျိုးတွေကိုကျွန်တော်ဖတ်ရရင်တော့ကျွန်တော်သဘောကျတယ်အခုကျွန်တော်ဒီစံလေးကတော့ကျွန်တော်အများကြီးမပြောပြတော့စံကတော့ကျွန်တော်တို့နုပညာနဲ့ပတ်သက်တဲ့အများဆုံးကိုဆိုင်ရေးထားတာပေါ့နော်နောက်ဆုံးပိုင်းနှစ်ပုတ်ကြမှသာလဲသူရဲ့တကယ်စိတ်ပိုင်းဆိုင်ရာရဲ့depression ဖြစ်မှုတွေဒါကျွန်တော်တို့နုပညာသမားတွေမှာကြုံတွေ့တက်ကြတယ်သူများနိုင်ငံတွေမှာဆိုလဲကြုံတွေ့တယ်ကျွန်တော်တို့နိုင်ငံမှာလဲ depression ဝင်ပြီးတော့မှအလုပ်တွေကိုရှေ့ဆက်မလုပ်နိုင်တဲ့သူတွေအများကြီးရှိတယ်အဲ့ဒီ depression နဲ့ပတ်သက်ပြီးတော့ black hole ကြီးတစ်ခုထဲမှာသူကိုယ်တိုင်တကယ်ကြုံတွေ့ခံစားချက်တွေနဲ့နှိုင်းစာပြီးတော့စေတနာပါရေးထားတဲ့အရေးသားတွေပြီးတော့ရေးသားအစားလဲတကယ်ရိုးရှင်းပြီးတော့ကျွန်တော်တို့ရှင်တွေကိုရောက်ပါတယ်နားလည်လွယ်ပါတယ်ပြီးတော့သူကတကယ်ကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေကိုရေးထားတာဖြစ်တဲ့အတွက်
တမိုးရှိပါတယ်ဒါလူသားတယောက်ရဲ့တွေ့ကြုံမှုလူသားတယောက်ရဲ့ဖြတ်သန်းမှုသူ့ရဲ့ဖြတ်သန်းမှုကကျွန်တော်တို့ရဲ့အများကြီးပိုကြီးမားကျေပြန့်တယ်ဆိုတာငင်းစရာမရှိပါဘူးအဲ့တော့ကျွန်တော်တို့ကဟိုဒီနိုင်ငံချင်းချင်းလေးမှာပဲတွေ့ကြုံခံစားခဲ့ရတာပေါ့နော်သူကဟိုတခြားနိုင်ငံတခြားလူမျိုးတခြားယဉ်ကျေးမှုတွေတခြား delay တွေနဲ့အတူနေထိုင်ပြတ်တန်းခဲ့ရသူဖြစ်တဲ့အတွက်သူ့ရဲ့စိတ်ခံစားချက်ပြီးတော့သူ2018 2019ဘိုင်းမှာသူတကယ်ခံစားတဲ့ခံစားချက်တွေကိုနဲ့သူ့ရဲ့ပြောင်းလဲသွားတဲ့ဒီအောင်မြင်မှုတွေနဲ့ပတ်သက်ပြီးသူပြောင်းလဲသွားတဲ့ပုံမှာဖြစ်ပျက်တဲ့ခံစားချက်တွေနဲ့သူရေးထားတာကျွန်တော်ရှင်နေတကယ်ရောက်ပါတယ်ဒီခါကျရင်ကျွန်တော်တို့ကဘာအတွက်အောင်မြင်အောင်ကြိုးစားနေလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်အဖြေရှာမရတော့တဲ့အခြေအနေတွေဒီခါလေးကြုံမှုပါတယ်ကျွန်တော်ကိုယ်တိုင်လည်းငါဘာအတွက်ဒါတွေလုပ်နေလဲလို့ဒီခါလေးပြန်မေးခဲ့မှုပါတယ်ကိုအဲ့တော့သူကစာအုပ်တွေကကျွန်တော်တို့တကယ်ခွန်အားဖြစ်စေပါတယ်လူပညာလုပ်တဲ့သူတိုင်းအတွက်လည်းခွန်အားဖြစ်စေမယ်လို့ယုံကြည်ပါတယ်ဒါစေတနာပါတဲ့စာအုပ်တော့ပါအဲ့တော့ကျွန်တော်ဒီထဲကbelievability လားကျွန်တော်သိမဖတ်တဲ့ဘူးယုံကြည်စရာကောင်းမှုပေါ့နော်ယုံကြည်စရာကောင်းမှုဆိုတဲ့ဘယ်လောက်ထိယုံကြည်စရာကောင်းအဲ့ဒီစာပိုက်တွေကျွန်တော်ဖတ်ပြခြင်းတယ်ယုံကြည်စရာကောင်းမှုဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်တဲ့အားလေးအဲ့ဒီစာပိုက်တွေကျွန်တော်ဖတ်ပြခြင်းပါတယ်ကျွန်တော်အရမ်းကြိုက်တယ်ကျွန်တော်ကြိုက်တာတော့အများကြီးပဲကျွန်တော်ကြိုက်တာကိုဖတ်ရင်ကျွန်တော်ဒီတောလုံးဖတ်မိသွားလိမ့်မယ်ဆရာကြီးဝင်းဖေရဲ့စကားလုံးတွေဆိုကျွန်တော်အရမ်းကြိုက်တယ် universal ဖြစ်ဖို့ဆိုတာအဲ့စကားစုလေးကိုကျွန်တော်ပြောပြရစီဒီအကြောင်းမပြောခင်ပါနော် universal ဖြစ်မှုဆိုတာ universal appeal ဖြစ်ဖို့ဆိုတာကျွန်တော်တို့ရဲ့ဖန်တီးမှုတွေကသူများတွေဘာကြိုက်လဲသူများတွေဘာကိုလိုချင်တာလဲသူများတွေဘာကြိုက်တယ်လဲဆိုတော့တွေးဖို့ထက်ကိုတကယ်သိတဲ့ຢာကိုတကယ်လှုပ်ချင်တဲ့ຢာကိုတကယ်ဖန်တီးချင်တဲ့ຢာကိုတကယ်နားလေတဲ့ຢာကိုရိုးသားစွာဖန်တီးခြင်းရတာတဲ့ universal ဖြစ်တာသူများအကြောင်းအခိုးချတာတွေသူများအတူလိုက်ခိုးပြီးတော့မှတည်ဥဆောင်တာတွေကကျွန်တော်တို့ကိုယ်ပိုင်လည်းမဟုတ်တယ်လို့ကျွန်တော်တို့ကြာမလုပ်နိုင်ပါဘူးပရိသတ်ကလည်းအဲ့ဒီအကြောင်းအရာတွေကိုပရိသတ်ကိုလည်းလိန်လို့မရပါဘူးအဲ့ဒါတွေပရိသတ်ကပိုသိပါတယ်အခုကြည့်နေတဲ့ရုပ်ရှင်ကြီးပရိသတ်စာအုပ်ပရိသတ်တွေဆိုလည်းဒါတွေကိုနားလည်မှာပါအဲ့တော့ဒါကျွန်တော်ဒီစာအုပ်ထဲကျွန်တော်အတူဆုံးပြောတာပေါ့နော်ဒီယုံကြည်စရာကောင်းမှုဆိုတဲ့ဒီစာဒီစောင်းမကိုလည်းကျွန်တော်ဖတ်ပြစေကျွန်တော်ဖတ်ချင်လို့ပါမင်းတို့ကျွန်တော်အစကဒီခံစားမှုလေးတွေပြောဖို့ပဲဘာလို့ဆိုဒီစာအုပ်ကအခုမှစထွက်ထားတာဆိုတော့ကျွန်တော်ကိုစံကြီးကိုကျွန်တော်ခွင့်တောင်းပါသေးတယ်ကိုစံကြီးကျွန်တော်လည်းဒီဘက်ရောက်နေလို့ line မမိလို့လားအကြောင်းအရာတစ်ခုအကြောင်းလားမသိဘူးသူခွင့်ပြုတယ်ဆိုတော့မပြောဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဒီကနေပဲထပ်ပြီးခွင့်တောင်းပြရစီကျွန်တော်တကယ်နှစ်သက်တဲ့အကြောင်းကျွန်တော်ပြောတာဖြစ်ပါတယ်အဲ့ဒီအတွက်နှစ်သက်တဲ့စာအုပ်တွေစာပိုက်တွေအားလုံးတည်းကစံရတော့ကိုစံကြီးဖတ်ပြမှုတွေထင်တယ်ဒီတည်းကစံဆိုတဲ့စာပိုက်ကိုကျွန်တော်ကြည့်ဘူးတယ်ကိုစံကြီးဖတ်ပြတာဟုတ်လေအဲ့တော့ကျွန်တော်ယုံကြည်စရာကောင်းမှုဆိုတဲ့ဒီစောင်းမလေးတစ်ခုကျွန်တော်ဖတ်ပြခြင်းပါတယ်ဒါကျွန်တော်တို့လုံးနေတဲ့တက်ဆိုင်တဲ့အဖြစ်တဲ့အတွက်ကျွန်တော်ဖတ်ပြခြင်းဖြစ်ပါတယ်ဘယ်လောက်အထိယုံကြည်စရာကောင်းတယ်လဲရုပ်ရှင်တကားရဲ့အဓိကအသက်ပါကြည့်ရှုခံစားသူတို့ဒါရုပ်ရှင်ဆိုတာကိုမေ့သွားလောက်အောင် suspension of disbelief ဖြစ်အောင်အရာရာပြည်ပြင်းနေရမှာဖြစ်တယ်အဓိကနေမှတစ်ဆင့်ပရိသတ်ရဲ့ပါဝင်ပတ်သက်မှု Orient participation မိုးစေရဲစေဒေါသထွက်စေဝမ်းနဲ့ကြေကွဲဝမ်းနဲ့စေစတဲ့ခံစားချက်တွေဖြစ်ပေါ်စေရင်ဒါအောင်မြင်တယ်လို့ပြောရမယ်အဲ့လိုပြောလို့အဒီတရေကောက်ကိုအရန်ရေရလို့သွားကြည့်တာတို့အဒီဒရမာကိုခွီဖို့သွားကြည့်တာတို့ကတော့အောင်မြင်တာမဟုတ်ပါဘူးကြာရှုံးတာပါတချို့ producer နဲ့ director တွေကတော့အဲ့ဒါကိုပေါက်တယ်လို့ယူဆကြလေရဲ့ထားပါဒါကတော့သူ့ရဲ့နဲ့သူ့ဆက်ပေါ့ suspension of disbelief နဲ့ Orient participation ရဖို့ကိုအကျဉ်းအဖြစ်စဉ်းတိုင်းမှာအချက်6ချက်နဲ့ပြည့်စုံဖို့လိုအပ်ပါတယ်ကျွန်တော်ရန်နီးနေလားမသိ
1အဲ့အချက်6ချက်က1 acting သေဥဆောင်ချက်ပေါ့နော်2 camera work camera use 3 production design setting ပြင်ဆင်4 costume design hair and makeup ဝေစားစပင်းနဲ့ makeup 5 lighting မီးလေးမောင်6က sound and editing အတန်ဂီတနဲ့တီးဖြတ်ဒီ6ချက်ကစင်းတိုင်းမှာတွေ့ရတဲ့အလျောက်တစ်ခုခုရောသွားတာနဲ့ဒါရုပ်ရှင်ကတကားတာဖြစ်ကြောင်းပရိသတ်ကိုအမှတ်ရစေပါတယ်တစ်ခုခုရောသွားဖို့လဲသိလွယ်ပါတယ်ဘာလို့လဲဆိုတော့နိုင်ငံတကာရုပ်ရှင်ကားတွေကတစားနဲ့တစားပိုကောင်းလာတာကတကြောင်အင်တာနက်ခေတ်မှာမမြင်ဘူးမတွေ့ဘူးတာမရှိသလောက်နဲသွားတာတွေကြောင်းလဲဖြစ်ပါတယ်အပေါ်ကပြောထားတဲ့6ချက်မှာမှအဓိကပြောချင်တာကတော့နံပါတ်1အချက်ဖြစ်တဲ့သရုပ်ဆောင်ပိုင်းပါကမ္ဘာထေသီသရုပ်ဆောင်ကြီးတွေရဲ့အဓိကအောင်မြင်တဲ့အကြောင်းရင်းကတော့ကားတိုင်းလူမှာသူတို့တာဝန်ယူတဲ့ character ကိုပြီးပြင်းပြင်းပိုင်ပိုင်နိုင်နိုင်သရုပ်ဆောင်နိုင်လို့ပါ believable ဖြစ်လို့ပေါ့ character ပြင်ဆင်မှုမလုပ်ပဲကြက်ကန်းတိုးပြီးပြည်ပြင်သွားတယ်ဆိုတာမရှိပါဘူးကြားဘူးကြမှာပါကဘာကျော်သရုပ်ဆောင်ကြီးတွေ character အတွက်ဘလို့အချိန်တွေယူဘလို့စူးစမ်းခဲ့ပြီးဘလောက်ထိပြည်ပြင်တာတို့ဘာတို့တွေလေသူတို့တွေအကျယ်ချဲ့နေကြတာမဟုတ်ပါဘူးအထက်တန်းကျောင်းတွေမှာကတည်းက drama class တွေယူတက္ကသိုလ်ကျောင်းရောက်တော့လဲ drama major ယူကျောင်းပြီးတော့ acting workshop တွေတက်ပြီးပတ်စံမရတဲ့ကားတွေအများကြီးရိုက်ပြီးအတွေ့အကြုံတွေအများကြီးယူပြီးမှအခုလို believable ဖြစ်အောင်တည်ဆောင်နိုင်လာတာပါကျွန်တော်ဆရာဝန်လုပ်ဖို့ဝါသနာပါတယ်ဗျာဆိုပြီးဘာအကြောင်းမှမတက်ပဲနဲ့ဆရာဝန်လုပ်လို့မရတယ်လို့ကဘာပေါ်မှာတန်းဝင်တည်ဆောင်ဖြစ်ဖို့လဲ training တွေမစင်းမဲနဲ့မဖြစ်နိုင်ပါဘူးကျွန်တော်တို့စီမှာတော့ဖြစ်နေတယ်ဒါပေမဲ့သိရမှာကဝလုံးကောင်းထဲမှာလာတာနေတယ်ဆိုတာကိုပါအခုတော်တော်များများပရိသတ်တွေသတိထားမိလာတာတွေရှိပါတယ်ပါဇက်ကလည်းထုတ်ပြောလာကြပါတယ်ကောင်းတဲ့လက္ခဏာပါတရုပ်ဆောင်တွေလည်းထက်နေပြီတို့မိုးလဲဒီပုံစံရေလဲဒီပုံစံပဲတို့လူတွေကအလွတ်တောင်ရနေကြပြီအဲ့ဒါဘာလို့လဲဆိုတော့ character preparation မရှိလို့ပါ technique မသိလို့နံပါတ်3 acting ကိုအလွတ်ချက်ထားလို့အဲ့နေရာမှာကျွန်တော်ပရိသတ်တွေကိုလည်းကျွန်တော်တခုထပ်ပြီးမြတ်တာရခံချင်တာကျွန်တော်တို့တွေကိုများများခိုင်းပါကျွန်တော်တို့တွေကိုများများဝေဖန်ပါကျွန်တော်တို့တွေကိုများများအာမနာနဲ့ဝေဖန်ပါအားပေးတယ်ဆိုရင်အဲ့အာမနာနဲ့ဝေဖန်တဲ့စကားတွေကကျွန်တော်တို့အရင်အကျိုးရှိပါတယ်အာမနာနဲ့ဝေဖန်ရမှာပါပရိသတ်ဆိုတာလေဝေဖန်တယ်ဆိုတော့ကျွန်တော်တို့တမိုးထားလို့ကျွန်တော်တို့ရဲ့အမှုပညာကိုအလေးနဲ့ထားသေးတယ်ဆိုတဲ့အကြောင်းရင်းပါခုနပြောသလိုခုနအချက်6ချက်နဲ့မညီတဲ့စင်းတွေရုပ်ရှင်နဲ့တူနေတယ်လို့ခံစားချက်တွေကိုခံစားရတဲ့အတိုင်းကျွန်တော်တို့ပြောပါများလာရင်ကျွန်တော်တို့ကလည်းအဲ့ဒီတိုးတက်မှုတွေအများကြီးဖြစ်လာမယ်လို့ယုံကြည်ပါတယ်ဒါကျွန်တော်ဒါကိုဖတ်ရင်းနဲ့ကျွန်တော်ချစ်တဲ့ပရိသတ်တွေကိုကျွန်တော်ပြန်ပြောခြင်းဖြစ်ပါတယ်ခုနပြောတဲ့ acting ကိုနံပါတ်3 acting ကိုအလွတ်ချက်ထားလို့ဆိုတဲ့စကားနဲ့ပတ်သက်ရင်လေကျွန်တော်တို့ရဲ့ကျွန်တော်နိုင်ငံအဓိကအများဆုံးတရုပ်ဆောင်တွေအားလုံးကdialogue တက်ရင်တော့ acting ကိုဘယ်လိုမျိုးအဲ့ကြမှာ acting ကိုဘယ်လိုလုပ်မလဲဆိုပြီးတော့စိတ်ကူးရင်တဲ့သူတွေလည်းရှိတယ်အဲ့ကြောင့်ကျွန်တော်ပြောတာမုန်းခံရမလားတော့မသိကျွန်တော်လည်းဒီဟာကိုဖတ်ပြီးတော့ကျွန်တော်စိတ်ထဲမှာအဲ့ဒီခံစားချက်တွေအရင်ဖြစ်လာလို့အဲ့ကြမှာဘယ်လိုလုပ်ရမလဲလို့ဇညိုကိုအကျဉ်းချင်းဖတ်လာပြီးတော့အထူးသဖြင့်စင်းစီတွေလောက်ဖတ်ပြီးတော့နော်စင်းစီတွေလောက်ဖတ်ပြီးတော့ဇညိုကိုတကယ်လေးနဲ့မထားဘဲနဲ့တရုပ်ဆောင်တဲ့သူတွေရှိကောင်းရှိပါလိမ့်မယ်ကျွန်တော်တို့ပရိသတ်ကိုလိန်လို့မရတော့ဆိုတော့ပရိသတ်ကတက်တည်ပြလာရင်တဖြည်းဖြည်းနဲ့အဲ့လူတွေကပြီးဆုံးသွားမှာပါပြီးဆုံးသွားမယ်ဆိုတာသူတို့ထမင်းငတ်စီကိုပြောတာမဟုတ်ပါဘူးဖြည်းဖြည်းနဲ့ပြုပြင်ပြောင်းလဲမှုတွေများလာလေကျွန်တော်ရုပ်ရှင်လောကပိုပြီးတိုးတက်လာလေဖြစ်မှာပေါ့နော်အဲ့တော့
တကားနဲ့တကားမတူဘူးတကားနဲ့တကားဟိုမကိုက်ညီဟိုအကောင်းဆုံးဖြစ်အောင်ဇက်ကောင်စရိုက်နဲ့အတူညီဆုံးဖြစ်အောင်တည်ဥဆောင်ဖို့ဆိုတာကျွန်တော်ကိုယ်တိုင်လည်းဒီယူရီးယားကအတင်ထရိနာတွေအတင်ဒါရိုက်တာတွေနဲ့3-4ယောက်နဲ့ကျွန်တော်လေ့ကျင့်ပူတယ်ကျွန်တော်ကိုယ်တိုင် training ဆင်းပူတယ်အခုတက်ဒီလေအခုဒီ quarantine ပြီးရင်လည်းကျွန်တော် training ဆင်းရမှာပါအဲ့တော့ထားပါအဲ့တော့ကျွန်တော်တို့ကတကားတကားကိုရိုက်ရင်ဟိုအဲ့ဒါကြီးကျွန်တော်တို့အရန်ရေးပါတယ်ဆိုတော့ပရိသတ်ကိုလည်းသိစေချင်တယ်ပရိသတ်ကလည်းကျွန်တော်တို့တုံးအားထပ်ပြီးပေးစေချင်တယ်ဆိုတော့ကျွန်တော်အခုတရားဖတ်ရင်းနဲ့ကျွန်တော်ခံစားရတယ်ကျွန်တော်ပြောပြခြင်းဖြစ်ပါတယ်ဇဝေညက်ပါနှကမ်းမွေးရေးပါလို့မရဘူးကျွန်တော်အခုဇက်ကောင်အတွက်ကျွန်တော်တို့အရေးကြီးတဲ့သူမြင်လက္ခဏာတွေလိုအပ်လို့ပါ character preparation ဆိုရဲ character ပြင်ဆင်မှုမရှိတာကတော့နံပါတ်3ခုနကျွန်တော် acting ကိုအလုပ်ချက်ထားလို့ဆိုတာနဲ့ဆက်ပြီးဖတ်တာပါနော် character ပြင်ဆင်မှုမရှိတာကတော့အချိန်မပေးကြလို့ပါဒါပေမဲ့အချိန်ပေးနိုင်ခဲ့ရင်လည်းဘယ်လိုပြင်ဆင်ရမှာလဲဆိုတာကိုသိတဲ့သင်ပေးနိုင်တဲ့ဆရာလိုပါတယ်ခုနကျွန်တော်ပြောတဲ့ acting director တွေပါအရင်အရေးကြီးပါတယ်တေးဥဆောင်ဇကားတကားမှာလေ script breakdown ဇာညို့ခွဲခြမ်းစိတ်ဖြာတဲ့အချိန်လိုပါတယ်အရင်အရေးကြီးတဲ့အခန်းကဏ္ဍပါတကယ်ကိုစေတနာပါတဲ့စကားလုံးတွေကိုကိုစံကြီးရေးခြင်းဖြစ်ပါတယ်ဒါရိုက်တာနဲ့အတူရောကိုယ်ပိုင်အချိန်မှာရောကိုတာဝန်ယူထားတဲ့ character အကြောင်းကိုတွေးနေဖို့ research လုပ်နေဖို့လိုပါတယ်အဲ့စကားလုံးကအရင်ကျွန်တော်ရဲ့ real ကိုပါကျွန်တော်တင်ဆက်ခြင်းဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ဒီစာကြောင်းတစ်ကြောင်းချင်းစီတိုင်းကကျွန်တော်တို့တည်ဥဆောင်တွေအတွက်အရင်အရေးပါတယ်ဆိုတာသူသဖြင့်နိုင်ငံတကာရဲ့ပညာရက်တွေကိုလမ်းမမီတဲ့ကျွန်တော်တို့လိုဒီလိုပညာရေးမှာနေရတဲ့ဒီနိုင်ငံရဲ့ဒီလိုပညာရေးမှာနေရတဲ့လူငယ်တွေအတွက်နောက်တည်ဥဆောင်ခြင်းနဲ့လူငယ်တွေရှိရင်လည်းဒီစာအုပ်ဖတ်စေချင်ပါတယ်ဒီအကြောင်းအရာတွေကိုတစ်သက်လုံးနှလုံးသားထဲမှာဆွဲလန်းစေချင်ပါတယ်အဲဒါကြောင့်ကျွန်တော်ကိုယ်တိုင် real ဖတ်နေနေကျွန်တော် real လုပ်ချင်တဲ့စိတ်ဖြစ်လို့ကို real လုပ်ခြင်းဖြစ်ပါတယ် writer နဲ့အတူရောကိုယ်ပိုင်အချိန်မှာရောကိုတာဝန်ယူထားတဲ့ character အကြောင်းကိုတွေးနေဖို့ research လုပ်နေဖို့လိုပါတယ် technique ဆိုတဲ့နီးမသိတာလဲအဲ့လိုပဲစနစ်တကျသင်ထားတာမဟုတ်ပဲ TV ဖန်သားပြင်ပေါ်ကတခြားသီးဥဆောင်တွေစီကနေအတူခိုးကြရတဲ့အတွက်အပေါ်ယံလေးပဲရတဲ့အပြင်ကိုပိုင်ဟန်တွေထွက်မလာတော့ဘူးအဲ့ဒီမှာမှအတူယူတဲ့သူမှားပြီဆိုရင်သွားရောအဲ့ဒါကိုမှပရိသတ်ကချောလို့ချစ်စရာကောင်းလို့ဆိုပြီးလက်ခံလိုက်ရင်တော့ပွဲသိမ်းပေါ့ဒါပရိသတ်နဲ့ဆိုင်ပါတယ်ကျွန်တော်တို့ရလူပညာရေးတစ်ခုကိုဘောင်းခတ်ပြီးကြည့်ရတဲ့ဆိုင်ကျွန်တော်တို့ရဲ့ဆန်လုံးကိုမြင့်တဲ့မြင့်အောင်ခံစားပြီးတော့ကြည်နေလေဒီຢာတွေကိုကျွန်တော်တို့ပို့ပြီးယုံကြည်လာလေဖြစ်ပါလိမ့်မယ်စာအုပ်ဖတ်ရင်လည်းအဲ့လိုပါပဲစာအုပ်မှာစံချိန်စံညွှန်းတွေရှိပါတယ်ကျွန်တော်ကဒီရွယ်မှာရွှေသွေးဖတ်လို့ကျွန်တော်တို့လည်းဘာမှထိရောက်မှာမဟုတ်ဘူးကျွန်တော်တို့မှာကျွန်တော်တို့အသက်အရွယ်လိုက် level တွေအများကြီးရှိပဲလို့ကျွန်တော်ယုံကြည်တယ်ကျွန်တော်တို့အသက်အရွယ်လိုက်ဖတ်တဲ့စာအုပ်တွေရှိတယ်လေးလာတဲ့စာအုပ်တွေရှိတယ်ပြီးတော့ကျွန်တော်တို့လုပ်တဲ့လေးလာတဲ့နာရှိတယ်လို့ကျွန်တော်တို့ရဲ့ဘူးတရလေးလာတဲ့နာရှိမယ်အများကြီးပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ဖတ်နေတယ်ကျွန်တော်တို့ဆန်တွေကမြင့်တဲ့မြင့်လာရင်သူကျွန်တော်တို့ဆိုတာပြည်သူတွေကိုရုပ်ရှင်ကြီးပြည်သက်တွေကိုပြောခြင်းဖြစ်ပါတယ်ဆန်တွေကမြင့်တဲ့မြင့်လာတယ်ကျွန်တော်တို့ရဲ့အမှုပညာကျွန်တော်တို့နိုင်ငံအမှုပညာရေးသွေးရလဲဒီထက်ပိုပြီးမြင့်လာမှာပါအခုဆိုရင် rating system နဲ့ပတ်သက်ပြီးလုပ်နေတဲ့အရာတွေရှိလာပြီအဲ့ဒါပြည်သက်တွေအမှုပညာစံချိန်စံညွှန်းကိုကျွန်တော်တို့ကလေးစားတယ်ယုံကြည်တယ်ပြီးတော့အဲ့အမှုပညာစံချိန်စံညွှန်းနဲ့အညီကျွန်တော်တို့ကစင်စာဆိုတဲ့အရာကိုဘေးဘက်ထုတ်ပြီးပြည်သက်ကပေးတဲ့စင်စာနဲ့ကျွန်တော်တို့က rating system နဲ့ဇကားတွေရိုက်ဖို့ကြိုးစားနေခြင်းဖြစ်ပါတယ်အဲ့တော့ခုနကပြောသလိုအဲ့ဒါမှပြည်သက်ကချိုးလို့ချစ်စရာကောင်းလို့လက်ခံလာပြီဆိုရင်ပွဲသိမ်းဖို့ဆိုစကားရဲ့အတိတ်ပဲခုနကကျွန်တော်ပြောတဲ့အရာတွေအများကြီးပါပါတယ်အတင်လို့ချက်တာကတော့အားလုံးလိုလုပ်တာကိုတွေ့ရတယ်လွယ်တာဟုတ်ဗျာဒါကိုတီးဥဆောင်တော်ကိုပြန်ကြည့်ရင်ငါဘယ်လိုလုပ်ရင်ကြည်ကောင်းတယ်ဟဆိုပြီးမှတ်ထားတာမျိုးပြီးတော့
မှန်ကြည့်ပြီးလေ့ကျင့်တာမျိုးတွေရှိကြပါလိမ့်မယ်အမှားဆုံးအကျင့်တွေပါဟုတ်တယ်ဗျကိုလက်ခံလိုက်တဲ့ character တိုင်းကိုအသေးစိတ်နက်နက်နေလေးလာပြင်ဆင်မယ်ပြီးတော့စိတ်ပိုင်းဆိုင်ရာကိုလည်းပြင်ဆင်ထားမယ်ဆိုရင်ရုပ်ရှင်စာရိုက်တဲ့အချိန်မှာတေးဥဆောင်စရာမလိုတော့ပါဘူး acting is not acting မဟုတ်ပါလားအဲ့စကားကိုကျွန်တော်အရန်လက်ခံတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီမှာရှိတဲ့ acting director 3-4 ယောက်နဲ့ကျွန်တော် acting training တွေလုပ်ဖူးတယ် character development တွေလုပ်ဖူးတယ်ကျွန်တော်ရဲ့အတွေ့အကြုံအရပြောရရင်ပြည်သက်တွေကိုကျွန်တော်ပြန်မျှဝေခြင်းဖြစ်ပါတယ်ကျွန်တော်ရဲ့အတွေ့အကြုံအရပြောရရင်သူတို့ကတေးဥဆောင်တာကိုမလိုချင်ဘူးပြီးတော့ကျွန်တော်ဆိုတော့လည်းမလိုချင်ဘူးအဲ့လို driver တယောက်အဲ့လိုပြောလိုက်ရင်ကျွန်တော်တို့ခုနက acting လုပ်ကြတဲ့သူတွေအတွက်ဆိုရင်ခက်ခဲမယ်တဲ့တေးဥဆောင်တာလည်းမဖြစ်ချင်ဘူးဒေါင်းဆိုတဲ့ကျွန်တော်ကိုလည်းမြင်ချင်တာမဟုတ်ဘူးဥပမာမောင်ဘထားပါတော့မောင်ဘကိုမြင်ချင်တယ်ဆိုရင်ကျွန်တော်တို့ကမောင်ဘဖြစ်နေဖို့လိုတယ်မောင်ဘဖြစ်နေဖို့အတွက်ကျွန်တော်တို့ကကင်မရာတွေချိန်မှ dialogue နှုတ်တိုက်ကြက်ပြီးတော့တေးဥဆောင်လို့မောင်ဘဘယ်တော့မှမဖြစ်ဘူးကျွန်တော်တို့လေ့ကျင့်ထားတဲ့ကျွန်တော်တို့လွတ်ကျက်ထားတဲ့ကျွန်တော်တို့လှတယ်လို့ထင်တဲ့ရုပ်တွေပဲဖြစ်မှာပေါ့နော်အဲ့တော့ကျွန်တော်တို့ပြည်သက်တွေကလည်းကြည့်တဲ့အချိန်မှာအဲ့ဒါတွေကိုကြိုးလုံးပြီးတော့ကြည့်စေချင်တယ်ဒါဒီကောင်ကြီးပဲဒါဇက်ကောင်မဟုတ်ဘူးဆိုတော့ပြက်ပြက်သားသားဝေဖန်စေချင်တယ်ကျွန်တော်ကိုလည်းအပြေးဝေဖန်စေချင်တယ်ကျွန်တော်ရိုက်သမျှဇက်ကားတိုင်းကိုနှိုင်းရှင်ပြီးကြည့်စေချင်တယ်ကျွန်တော်အကောင်းပြောဖို့မဟုတ်ဘူးကျဲသလောက်ဝေဖန်စေချင်တယ်ဒါဒေါင်းကြီးပဲဖြစ်နေတယ်ဒါထားပါတော့မောင်ပါမဖြစ်ဘူးမောင်လာမဖြစ်ဘူးမောင်အဲ့လိုမျိုးဖြစ်စေချင်တယ်ကျွန်တော်ဒါကိုဖတ်ပြီးတော့ကျွန်တော်စိတ်ထဲမှာ emotional ဖြစ်တဲ့ခံစားချက်တွေကအခုလိုမျိုးပရိသတ်တွေကိုဖြစ်စေချင်တယ်အဲ့တော့ကျွန်တော်အခုဖတ်နေနေတယ်ကျွန်တော်ကိုယ်တိုင်လည်းအဲ့လိုဖြစ်တယ်အဲ့တော့လည်းကိုစံကီကိုကျွန်တော် respect ဖြစ်တယ်ဘာဖြစ်လို့လဲဒါကျွန်တော်တို့တကယ်ရေးပါတဲ့စကားလုံးတွေတကယ်ရေးပါတဲ့အဓိပ္ပာယ်တွေတကယ်ရေးပါတဲ့အကြောင်းအရာတွေတကယ်ကိုပြုပြင်ပြောင်းလဲတဲ့အရာတွေကျွန်တော်တေးဥဆောင်တွေအတွက်ပေါ့နော်ပြီးတော့ပရိသတ်တွေတော့ပေါ့နော်တေးဥဆောင်ချက်တွေလည်းအလွတ်ချက်တေးဥဆောင်မှုမျိုးတွေလည်းမဖြစ်တော့ကိုကိုရိုင်းကာရီတာထဲမှာတကယ်ဝင်သွားပြီဆိုရင်ကြည့်တဲ့ပရိသတ်ကလည်းကိုယ့်ကိုယုံကြည်သွားမှာပါဒါပေမဲ့ဒါမျိုးတွေလုံးတက်ဖို့လုံနိုင်ဖို့ဆိုတာကျောင်းတွေတင်တန်းတွေတက်ရမှာဖြစ်ပါတယ်အဲ့ဒီစကလုံးအဆုံးမှာကျွန်တော်ပြောချင်တာတော့ကျွန်တော်တို့နိုင်ငံမှာအဲ့ဒီကျောင်းတွေအဲ့လိုတင်တန်းတွေအဲ့လိုနိုင်ငံတကာဒရိုက်တာတွေအဂျင်ဒရိုက်တာတွေလာတင်တဲ့တင်တန်းတွေရှိစေချင်ပါတယ်အဲ့ဒီတင်တန်းတွေကိုတက်စေချင်ပါတယ်အဲ့ဒီတင်တန်းတွေတက်ခြင်းရပြီကျွန်တော်တို့ကဇန်ညွန်းတစ်ပုတ်ရောက်လာရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ကောင်းကောင်းကျွန်တော်တို့မှထူးစီရတာပေါ့နော်ဝမ်းနဲ့ဆိုတော့မြန်မာပြည်မှာတော့ international agent ကိုသင်ပေးနိုင်တဲ့သင်တန်းကျောင်းမရှိသေးပါဘူးကိုစံကြီးပြောတာအဲ့ဒါပါပဲ45မိနစ်ပဲဝေးတဲ့ဘန်ကောက်မှာတော့ရှိတယ်တကယ်တော့ကျွန်တော်တို့တရုတ်ဆောင်တွေမှာလုံနိုင်တဲ့အစွမ်းတွေရှိကြပါတယ်တဲလန့်တွေရှိကြပါတယ်တကယ်ကိုရှိတာပါတကယ်ကိုတော်တဲ့တရုတ်ဆောင်တွေအများကြီးပါအခုလက်ရှိတရုတ်ဆောင်တွေတရုတ်ဆောင်တွေကလည်းတကယ်ကိုတော်ကြပါတယ်အဲ့လို acting trainer တွေ acting director တွေနဲ့တွေ့ပြီဆိုရင်သူတို့ကပြောင်းလဲသွားပါတယ်ပြောင်းလဲဇာတ်ကားတွေလည်းရှိပါတယ်အဲ့တော့အများအားပြောင်းလဲစေခြင်းနဲ့အချိန်ပေးပြီးတော့ဒီလုပ်ကိုလုပ်စေခြင်းနဲ့ကျွန်တော်လူငယ်တယောက်တရုတ်ဆောင်အသစ်တယောက်လိုပဲကိုခံယူတတ်ပါတယ်အသစ်တယောက်အနေနဲ့ဆရာကြီးလုပ်ပြီးပြောတာမဟုတ်ပါဘူးကျွန်တော်ကိုယ်တိုင်လည်းခုကြည့်နေတဲ့စောက်ချစ်ပရိသတ်ပဲဖြစ်ဖြစ်အခုကြည့်နေပြည်သူတွေရုပ်ရှင်ချစ်ပရိသတ်တွေကိုကျွန်တော်တို့အများကြီးပုံသိမ်းစေချင်ပါတယ်ဒါပရိသတ်ပေါ်အများကြီးမူတည်ပါတယ်မူတည်ရဲဆိုတာကျွန်တော်ပြောချင်တဲ့မူတည်ရဲဆိုတာကျွန်တော်တို့ပြက်ပြက်သားသားဝေဖန်ပြီးပြက်ပြက်သားသားတိုက်ခိုက်ဖို့ပါပလိန်လို့ချင်လဲလို့ဘာပဲလို့ပေါ့နော်ကျွန်တော်တို့အမားရင်မားတယ်ဆိုတော့ကျွန်တော်တို့လက်ခံတတ်ဖို့လိုတယ်ကျွန်တော်တို့အားပေးပရိသတ်ကလည်းအဲ့ဒါကိုလက်ခံပြီးတော့ပြောင်းလဲအောင်ပြောဖို့လိုမယ်လို့ကျွန်တော်ယုံကြည်တယ်ပြည်သူတွေရုပ်ရှင်ချစ်ပရိသတ်တွေကပြောင်းလဲစေချင်လေကျွန်တော်တို့ကပြောင်းလဲလေပဲလေဒါနိုင်ငံရေးပဲဖြစ်ဖြစ်ဘယ်ဘက်ကပဲဖြစ်ဖြစ်ကျွန်တော်တို့ပြည်သူတွေကပဲကျွန်တော်တို့ပုံဖော်မှာ
ပြည်သူအင်အားဒါအကောင်းဆုံးဆိုတော့ကျွန်တော်နိုင်ငံရဲ့ရုပ်ရှင်နဲ့ပတ်သက်တဲ့လူပညာနဲ့ပတ်သက်တဲ့တန်ဖိုးတွေကိုကျွန်တော်တို့ပြည်သူတွေကမြင့်တင်ရမှာဖြစ်ပါတယ်ကျွန်တော်ပါဝင်ပေါ့နော်အားလုံးကျွန်တော်ညှိတင်ကြဖို့ဒီစကားတွေကိုကျွန်တော်ဒီစာပိုက်တွေဖတ်နေတယ်ကျွန်တော်အဲ့ခံစားချက်တွေဖြစ်လာတယ်အဲဒါကြောင့်ကျွန်တော်အခု live လွှင့်ခြင်းဖြစ်ပါတယ်ခုနလိုကျွန်တော်စကားဆက်ပြန်ဆက်ပါမယ်တကယ်တော့ကျွန်တော်တို့သရုပ်ဆောင်တွေမှာလုံနိုင်တဲ့အစမ်းတွေရှိကြပါတယ်တဲလန့်တွေရှိကြပါတယ်ခေါ်ယူကျိုးသွားတာကတကြောင်ငွေနောက်လိုက်နေတာကတကြောင်ဂျွန်နီဒက်တို့ဘရက်ပစ်တို့လို့တယ်လို့ပါလေးလောက်ကတော့ငါတို့လည်းလုံနိုင်တယ်လို့ထင်နေတာကတကြောင်နဲ့လမ်းမှန်ကိုရောက်လာနိုင်ဖို့ကတော့မလွယ်တော့ပါဘူးကျွန်တော်အမြင်မှာမြန်မာကားတွေအဓိကအားနည်းနေတာဇန်ညိုးနဲ့တရုပ်ဆောင်ပါသိမှန်ပါတယ်ရုပ်ရှင်မှာအရေးကြီးဆုံးတွေဖြစ်ပါတယ်မြန်မာရုပ်ရှင်တိုးတက်ရေးဆိုပြီး drone တွေပြန် trolley တွေပြေး CG watch တွေအတင်းထဲလို့ဘဲမှမရောက်ပါဘူးသိမှန်ပါတယ်ကမ္ဘာပေါ်မှာဒါတွေကရုံလုံးအားကြီးနေတဲ့အပြင်ဘယ်သူမှအထင်မကြီးပါဘူးသိမှန်ပါတယ်ထိုင်းတို့ Bollywood တို့နှစ်ပေါင်းများစွာလုပ်ခဲ့တဲ့အမှားကိုလိုက်မလုပ်သင့်ပါဘူးအရှိမထိုင်းတို့ Bollywood တို့ရှိပါတယ်အဲ့ဒီတိုင်းလုပ်ကြတာပါဒါပေမဲ့တကဘာလုံးကိုမဖြန့်နိုင်ပါဘူးတကဘာလုံးကိုမထိုးဖောက်နိုင်ပါဘူးထိုင်းနဲ့ Bollywood တို့တွေရုပ်ရှင်တွေကအစင်တန်းမြင့်တဲ့ဤပညာတွေနဲ့ရိုက်နေတာဆယ်စုနှစ်နှစ်ခုလောက်ရှိသွားပါပြီတကယ်လည်းအစင်တန်းမြင့်ကြပါတယ်ဒါပေမဲ့နိုင်ငံတကာအဆင့်ကိုမရောက်သွားပဲကိုယ်နိုင်ငံအတွင်းမှာပဲလှုပ်ရှားလို့ရကြတယ်တကားသလီလောက်ပဲနိုင်ငံတကားသလီမှာနိုင်ငံတကာအဆင့်ကိုရောက်ကြတယ်အခုတော့ Netflix တို့ Amazon Prime တို့ online platform တွေပေါ်မှာတွေ့လာကြပါတယ်ကျွန်တော်ရမ်းပြောချင်စကားတွေထည့်နေဒါပေမဲ့အဲ့လိုတွေ့ရတိုင်းနိုင်ငံတကာအဆင့်ကိုရောက်တာမဟုတ်ပါဘူးဘာလို့လဲဆိုတော့သူတို့ကားတွေကိုကြည့်တဲ့သူတွေဟာသူတို့လူမျိုးတွေအများစုနဲ့အိမ်နီးချင်းနိုင်ငံတချို့လောက်ပဲကြည့်ကြတာပါဒါဆိုရင်အယုတ်အရေးသွေးကောအတန်အရေးသွေးကောမိပါလျက်နဲ့ဘာလို့ဒီလိုဖြစ်နေရတာလဲဇန်ညိုးနဲ့တရုပ်ဆောင်ပါအရေးကြီးဆုံးနှစ်ချက်လို့ပြောလို့ရပါတယ်တင်ဆက်ပုံ presentation အရေးကြီးပါတယ်ဒါပေမဲ့တင်ဆက်ပုံဘယ်လောက်ကောင်းကောင်း drama လို့ခေါ်တဲ့ဆက်ရဲ့ဖွဲ့ပုံနှဲ့ပုံမနိုင်ရင်လဲပြောင်းမောက်တဲ့ရုပ်ရှင်ဖြစ်မလာနိုင်ပါဘူး drama ကကောင်းပြီးတရုပ်ဆောင်တွေက perform လုပ်တဲ့အချိန်မှာ believable ဖြစ်အောင်မလုပ်နိုင်ပြန်ရင်လဲဒေါ်လာမီလီယံရာနဲ့ချီအကုန်ကြခံပြီးရိုက်လဲကောင်းလာဖို့မလွယ်ပါဘူးဆိုတော့ကျွန်တော်အဓိကပြောချင်တာကတော့တကယ်သိဖို့တက်ဖို့လိုအပ်တဲ့ပညာတွေကိုပေးမဲ့ acting school တွေ acting workshop တွေ script lab တွေအတွက်ရင်းနှီးမြှုပ်နှံမှုတွေမလုပ်ဘဲနဲ့ကင်မရာတွေစက်ပစ္စည်းတွေနဲ့ဤပညာတွေကိုပဲရင်းနှီးမြှုပ်နှံမှုတွေလုပ်မယ်ဆိုရင် packaging ကောင်းပြီးအထက်ကပါတဲ့ပစ္စည်းမကောင်းတဲ့ကုန်ပစ္စည်းတွေပဲထွက်လာဖို့ရှိပါတယ်တဲ့ Okay ဒီစာအုပ်လေးကိုမဖတ်ရသေးတဲ့သူတွေလည်းဖတ်ကြည့်စေချင်ပါတယ်နောက်မှရေးထားတဲ့စာလေးကိုလည်းကျွန်တော်ကြိုက်တယ်ဗျဒါဒီထဲမှာပါတဲ့ဟာပါပဲသိဖို့မကြိုးစားဘူးဆိုရင်ကိုယ့် level ဘယ်မှာရှိနေလဲဆိုတာကိုကိုမသိနိုင်ဘူးသူများတွေရဲ့ level ရောက်နိုင်အောင်လဲကြိုးစားဖို့မဖြစ်နိုင်သူများရဲ့အောင်မြင်မှုကြိုးစားမှုကိုလည်းမြင်နိုင်မှာမဟုတ်ဘူးတဲ့ဟုတ်ပါတယ်ဖတ်ရတာတန်ပါတယ်မင်္ဂလာပါခုနကျွန်တော်ဖတ်သွားတဲ့စာပိုက်အဲ့စာပိုက်နဲ့ပတ်သက်ပြီးတော့လဲအဲ့စာပိုက်နဲ့ပတ်သက်ပြီးတော့လဲကျွန်တော်ခံစားချက်လို့ကျွန်တော်ခုနပြောနေတဲ့တခါလဲမျှဝေသွားပါတယ်စာမလားအကြောင်းကျွန်တော် surprise လုပ်လိုက်တာပါဟုတ်တယ်ကျွန်တော်တခါမဲ့ဖတ်ပြတာဘာဖြစ်လို့လဲဆိုတော့စာအုပ်ကိုဖတ်စီခြင်းလို့ပါဖတ်ပြီးရင်ကျွန်တော်တို့ထပ်ပြီးတော့ဆွေးနွေးကြတာပေါ့
သူရဲ့ကိုကျွန်တော်ဖတ်ချင်ပါတယ်ကျွန်တော်ဒီရောက်နေလို့အိမ်မှာစာအုပ်ကရှိနေပြီဒါပေမဲ့ဒီရောက်နေတော့ကျွန်တော်အဲ့စာအုပ်ကိုနောက်မှပဲပို့ခိုင်းပြီးတော့ကျွန်တော်ဖတ်မှာပါကျွန်တော်စာအုပ်ကိုချိုးပြီးမကင်ပါဘူးကျွန်တော်တော့စာအုပ်ထိန်းသိမ်းတာကျွန်တော်ပဲရှိပါတယ်အခုကဖတ်ပြရင်လည်းအားပါပြီးတော့လက်ကအားပါတော့တာပါစာအုပ်မီကကိုစံခီရေးတဲ့စံဆိုတာကျွန်တော်တို့နေရာတိုင်းမှာလိုအပ်ပါတယ်ဘယ်လုံးမှာမဆိုပေါ့နော်ကျွန်တော်ကစံတစ်ခုသတ်မှတ်ထားဖို့လိုတယ် goal တစ်ခုသတ်မှတ်ထားဖို့လိုတယ်ကျွန်တော်အဲ့ဒါမှကျွန်တော်တို့လုပ်တယ်ကျွန်တော်တို့ goal ကိုကျွန်တော်တို့အကောင်းဆုံးဖြစ်အောင်တွားရင်းနဲ့ကိုယ့်လုပ်ကိုလုံနေခြင်းဟာဒါလည်းတန်ဖိုးတစ်ခုပေါ့ကျွန်တော်လည်းအားလုံးကိုသတိရပါတယ်အားလုံးကိုသတိရတော့လဲအခုလို live လေးလင့်ပြီးတော့ကျွန်တော်ခံစားရတဲ့ဒီအခုဖတ်နေတဲ့ခံစားချက်စာအုပ်တွေကိုကျွန်တော်ဖတ်ပြခြင်းဖြစ်ပါတယ်ကျွန်တော်အခုယူလာတဲ့စာအုပ်တွေကခဏလေးကျွန်တော်ပြမယ်ကျွန်တော်အခုဖတ်နေတဲ့စာအုပ်ကဒီစံပေါ့နော်ဒီစံကိုကျွန်တော်ဖတ်ပြီးတာကျွန်တော်အခုဖတ်နေတာကျွန်တော်အခုရိုက်မဲ့ဇာတ်ကားနဲ့ပတ်သက်တဲ့အကြောင်းအရာပေါ့နော်အဲ့ဒီခေတ်ကိုကျွန်တော်ပြန်သွားခြင်းတဲ့အတွက်ကျွန်တော်ဒီစာအုပ်ကိုကျွန်တော်ဖတ်နေပါတယ်မြောက်ရီစာပေဂီတဆရာကြီးရွှေပြည်ဥပဒေရေးခဲ့တာပါဆရာကြီးရွှေပြည်ဥပဒေဆိုတာတကယ်ကိုလေးစားစရာကောင်းပြီးတော့တကယ်ကိုတန်ဖိုးထားတဲ့လူပညာသမားပုဂ္ဂိုလ်တူပါသူ့ရဲ့စာအုပ်ကိုကျွန်တော်ထပ်ပြီးလိုက်ရှာပြီးဖတ်ဦးမှာပါကျွန်တော်သူ့စာအုပ်တွေကျွန်တော်ခုမှဖတ်ပြတာပါဒီစာအုပ်ကိုကျွန်တော်ရတာဆရာကျွန်တော်တို့ဦးနေလို့ခေါ်တယ်ဆရာနေဝင်းမြင့်စီကကျွန်တော်ငှားထားတာပါဆရာနေဝင်းမြင့်ကျွန်တော်ဆရာဦးနေကိုကျွန်တော်အပူသွားကတ်တာပေါ့နော်ဦးနေကျွန်တော်ဒီမြောက်ရီမီဥစားနဲ့ပတ်သက်ပြီးကျွန်တော်သိကျင်တဲ့အကြောင်းအရာတွေရှိတယ်ဦးနေရောဆရာမခင်တူပေါ့နော်မေတူရောနှစ်ယောက်လုံးကိုကျွန်တော်အပူသွားကတ်တယ်သွားကတ်ပြီးတော့ကျွန်တော်အဲ့စာအုပ်လေးနဲ့မြောက်ရီမီနဲ့ပတ်သက်တဲ့သချင်းတွေဂီတတွေစာပေနဲ့ပတ်သက်ပြီးကျွန်တော်လေ့လာခြင်းနဲ့ကျွန်တော်ဦးနေပြောပြပေးပါဆိုတော့ဦးနေကဒီစာအုပ်လေးငှားပေးလိုက်တယ်ဒီစာအုပ်ထဲမှာပါတဲ့အကြောင်းအရာတွေကကျွန်တော်တို့တန်ဖိုးဖြတ်လို့မရပါဘူးအခုချိန်မှာကျွန်တော်တို့အရန်ဟိုအရေးပါတဲ့စာအုပ်တုပ်ပါကျွန်တော်ဒီစာအုပ်လေးကိုကျွန်တော်အလို့နီးရအောင်ကျွန်တော်ဖတ်နေတာအဲ့တော့ဆရာကြီးရွှေပြည်ဥပဒေဆိုတာကျွန်တော်တို့မြန်မာစာပေဂီတနဲ့ပတ်သက်ရင်အများကြီးကိုသိရှိနားလည်ပြီးတော့အများကြီးကိုတစ်ဖက်တစ်ပန်းနေအများကြီးကိုလည်းသင်ပြပေးခဲ့တဲ့ပုဂ္ဂိုလ်တူဖြစ်ပါတယ်သူ့အကြောင်းတွေကိုလည်းအားလုံးဖတ်စေချင်ပါတယ်ပြန်ပြီးတော့အဲ့ဆရာကြီးရဲ့ဒီမြောက်ရီစာပေဂီတကလည်းကျွန်တော်လည်းတမိုးပြတ်လို့မရပါဘူးတကယ်ကိုနှစ်သာရှိတဲ့စာပေတော့ပါအဲ့လိုပဲကျွန်တော်မြောက်ရီမင်းကြီးနဲ့ပတ်သက်တဲ့စာအုပ်တွေကျွန်တော်တွေ့တဲ့လောက်လက်လန်းပြီးတော့ကျွန်တော်ဖတ်တယ်ပြီးတော့တောင်သမန်ရွှေကြီးကလင်းချင်းစော်တော်ကိုကျွန်တော်ပြန်ဖတ်တယ်ဘာလို့ဖတ်လဲဆိုတော့မြောက်ရီစာပေနဲ့တော့မြောက်ရီမင်းကြီးနဲ့တော့မသက်ဆိုင်ဘူးဒါပေမဲ့ကျွန်တော်အဘက်ခစ်က
လူတွေရဲ့စိတ်တွေကိုကျွန်တော်ပြန်ပြီးတော့သိကျင်တာပေါ့နော်ပြန်ပြီးတော့အဖရိကနိုင်ငံရေးအခြေအနေအဖရိကလူတွေရဲ့စိတ်တွေကိုကျွန်တော်ပြန်သိကျင်တယ်ဒီဇက်လန်မှာတော့တမိုင်းရအများကြီးပါမှာမဟုတ်ပေမဲ့ကျွန်တော်ရိုက်တဲ့ဇက်လန်မှာတမိုင်းရအများကြီးပါမှာမဟုတ်ပေမဲ့ကျွန်တော်တို့တည်ထားတဲ့နဲ့ကျွန်တော်နှလုံးသားထဲမှာရှိနေခြင်းနဲ့ကျွန်တော်ဒီကားရတဲ့အချိန်မှာအဲ့ဒီနှလုံးသားအဲ့ဒီစိတ်နဲ့ကျွန်တော်ဒီဇက်ကောင်ပုံဖော်မှာဖြစ်တဲ့အတွက်ကျွန်တော်တို့အရင်ရေးကြည့်တာပေါ့နော်အဲ့ဒါအဲ့စာအုပ်တွေကိုဖတ်ဖြစ်နေတယ်ပြီးတော့မြောက်ရီမီဥစားရေးခဲ့တဲ့တခြင်းတွေကိုမေထူးဆရာမခင်တူရောဦးနေရောပို့ဝေးကြတယ်အဲ့ဒီတခြင်းတွေကိုကျွန်တော်နားထောင်တယ်အရင်အနှစ်သာရရှိတဲ့စကားလုံးတွေကြပြားတွေရောပေါ့နော်ပတ်ပြိုးတွေအလင်ကာတွေရောတန်ဆန်းကြပြားတွေကျွန်တော်အားလုံးကိုကျွန်တော်ဖတ်နေတယ်နားထောင်နေတယ်ကျွန်တော်အဲ့ဒီကနေခုတော့မထွက်ဘူးဖြစ်နိုင်တော့ကျွန်တော်တမိုင်းအစအဆုံးတော့ရိုက်ချင်ပါတယ်ဆဆနဲ့ပတ်သက်ဒါပေမဲ့အခုဒီကားမှာတော့ဆဆရဲ့တစ်စိတ်တစ်ပိုင်းပဲပါမှာပေါ့နော်ဆဆအီနောင်ဆက်ဆရေးတဲ့ကာလဖြစ်မလားဘယ်လိုဖြစ်မလားအားလုံးစောင့်ကြည့်ပေးစေချင်ပါတယ်ရွှေပြည်ဥပဒေကဆရာကြီးဦးဝင်းဖေရဲ့အဖေဆိုတော့ကျွန်တော်မှန်တော့ကျွန်တော်မသိဘူးဟုတ်လားမို့လားကျွန်တော်မသိပါဘူးပိန်သွားတော့ပေါ့ကျွန်တော်ဒီဇက်ကောင်နဲ့ကျွန်တော်ခန္ဓာကိုယ်ချိုးစားကိုပြောင်းလဲနေလို့ပါလေ့ကျင့်ခန်းပုံမှန်လုပ်တယ်အားလုံးနဲ့နောက်တစ်ခေါက် live ကြရင်ကျွန်တော်တို့စာဖတ်ပြတဲ့ season လေးလုပ်မယ်စာအုပ်အကြောင်းလေးလည်းဆွေးနွေးကြတော့ကျွန်တော်အခုယူသွားတဲ့စာအုပ်လေးတွေလည်းအားလုံးအမှတ်တရပြရပါတော့ဒီကကျွန်တော်ပြန်ဖတ်နေတဲ့စာအုပ်နှုတ်ကတော့ဒီနောက်ဒါတောင်သမန်ရွှေရလင်းချင်းဆိုတော့အခုမှအသစ်ထွက်တဲ့ version ပေါ့နော်အရင်တော့ပထမတွဲဒုတိယတွဲနှစ်အုပ်ထွက်တာပေါ့နော်နှစ်အုပ်ထွက်တယ်အခုတော့အသစ်ထွက်တဲ့ version ဆရာကြီးမြတ်တန်းတွေကတမိုင်းကိုရတာမြောက်ရေးထားတာပေါ့နော်တမိုင်းကိုရတာမြောက်ရေးထားတော့ကျွန်တော်ဖတ်လိုက်ရင်အဲ့ဒီခစ်ကြီးကိုအဲ့ဒီစာအုပ်ဖတ်ရင်ကျွန်တော်အဲ့ခစ်ကိုပြန်ရောက်သွားတာကျွန်တော်မြင်တဲ့ခံစားတော့ဒီစာအုပ်ကိုကျွန်တော်ဒီစာအုပ်အုံတော်မှာနှလုံးသားထဲမှာမြင်ဆွဲနေမှတ်ထားတယ်အဲ့ဒီစာအုပ်ဖိုင်ကိုကျွန်တော်အဲ့နိုင်ငံရေးခြေနေအဲ့ဒီခစ်တွေကိုကျွန်တော်ပြန်ရောက်သွားတာပဲနောက်တစ်ခုတော့ဒါမောင်စင်ဝင်းဆရာကြီးမောင်စင်ဝင်းပရိကုံးရဲ့ဒီစာအုပ်ကိုကျွန်တော်ယူသွားတယ်ဒီစာအုပ်ကကျတော့နိုင်ငံရေးနောက်ခံပါနော်နိုင်ငံရေးနောက်ခံစက်ကြောင်းလေးကိုကျွန်တော်မဖတ်ရသေးပါဘူးကျွန်တော်ဖတ်ချင်လို့ယူထားတာပါခွဲယူလာတာပါနော်အဲ့တော့ဦးနေဆရာနေဝင်းမြင့်ရဲ့စာအုပ်18ယူဇနာဆိုတဲ့စာအုပ်ဒီထဲကစာရီရတယ်ရန်ကောင်းပါတယ်ကျွန်တော်နောက်ကြုံနေချိန်ညာဖတ်ပြပါမယ်နောက်တော့ကတော့ဓာတ်တော်ဝင်ကြိုးမိပင်လေကိုဖြတ်မိအဲ့စာကိုကျွန်တော်ယူသွားတယ်အားလုံးနဲ့လည်းဒီစာအုပ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့စာပေရသခံစားမှုလေးဆွေးနွေးကြတာပါနော်ဆရာကြီးမြတ်တန်းတင်ရဲ့ဓာတ်တော်ဝင်ကြိုးမိပင်လေကိုဖြတ်မိဆိုတဲ့စာအုပ်နဲ့ပတ်သက်ပြီးအားလုံးဖတ်ထားရရှိရင်ကျွန်တော်တို့တရက်လောက် live ပြင်ပြီးဆွေးနွေးကြမယ်နောက်တော့ကတော့ဆရာကြီးပူလေးရဲ့ထက်မြက်တဲ့ဓာတ်တော်ဘုရားချုံမြမြပြားရည်တစ်စက်ချုံမြမြပြားရည်စက်ပါနော်ဒီကတော့အားလုံးသိပြီးသားဖြစ်မှာပါ
ဒီစောက်ကအရန်ကောင်းတဲ့စောက်ကျွန်တော်တို့ပထောင်လူမျိုးတွေsorry ပထောင်လို့ဖြစ်သွားပြီပြောချင်အဲ့လိုနာဂဦးသိန်းလိုက်ရဲ့အကြောင်းပေါ့နော်နာဂဦးလင်းဆရာကြီးနာဂဦးသိန်းလိုက်ရဲ့အကြောင်းပေါ့ဆရာကြီးကနာဂလူမျိုးတွေစီမှာနာဂလူမျိုးနဲ့တူဖြတ်တန်းခဲ့တဲ့ကာလတစ်လျှောက်တွေပါတယ်ဆရာကြီးပြည့်နှစ်တာရရှိရဲ့ဆရာညီပူလေးဒီဆောင်ကိုကျွန်တော်ဖတ်ဝေးတာဒီဆောင်နဲ့ပတ်သက်နေကျွန်တော်ဆွေးနွေးချင်ပါတယ်ထမြတဲ့ဒါတော့ပေါ့ချုံမြမြပြရတဲ့ဆက်အားလုံးအဲ့ဒီဆောင်တွေနဲ့ပတ်သက်ပြီးကျွန်တော်တို့ဒီအားတဲ့ကာလတွေမှာပေါ့နော်ဆွေးနွေးတဲ့စကားတွေပြောကြတာပေါ့ဒီကြားထဲမှာကျွန်တော်စာဖတ်ပြတဲ့အစီအစဉ်ကတော့ခဏရဆိုင်ထားပါမယ်ဒါကျွန်တော်တို့ဖတ်တဲ့စာအုပ်တွေပါဖတ်ထားပြီးရင်လည်းကျွန်တော်တို့ဆွေးနွေးကြတာပေါ့နော်ဆွေးနွေးကြတာပေါ့ကျွန်တော်တို့ဆွေးနွေးကြမယ်လေဆရာညီပူလေးစာအုပ်ဒီစာအုပ်နာဂဦးသိန်းလိုက်စာအုပ်ကိုဆွေးနွေးကြတာပေါ့နော်အဲ့ဆိုရင်နောက်တစ်ခေါက် live link နဲ့အချိန်ကြရင်ကျွန်တော်တို့ဒီထက်မြက်တဲ့ data ပေါ်ကချုံမြမြပြရေးဇက်ကိုဆွေးနွေးကြမယ်ခံစားကြမယ်ဒီတစ်ခေါက်တော့ကိုစံကြီးရဲ့ကိုယ်တိုင်သိရှိသွားမှုနဲ့စံဆိုတဲ့စာအုပ်နှုတ်အကြောင်းကိုကျွန်တော်ခံစားချက်တွေအနေချင်းပေါ့နော်ကျွန်တော်ပြောပြခြင်းဖြစ်ပါတယ်ဘာလို့ဆိုတော့ကျွန်တော်ကျွန်တော်ခံစားရတဲ့ဟာတွေအကုန်လုံးပြောပြလိုက်ရင်လည်းစာအုပ်ကိုဖတ်စီချင်ပါတယ်စာအုပ်မဖတ်မှဆိုလို့ပါဖြစ်နိုင်ကျွန်တော်အကုန်လုံးကိုဖတ်ပြချင်ပါတယ်အကုန်လုံးဖတ်ပြခြင်းတဲ့စိတ်လည်းအပြည့်ရှိပါတယ်။ဘာလို့ဆိုတော့အားလုံးလည်းသိစေခြင်းနဲ့ဒီတဲ့အကြောင်းအရာတွေကိုကိုစံကြီးရေးတဲ့ဒီတဲ့အကြောင်းအရာတွေကိုအားလုံးသိစေခြင်းနဲ့သူ့ရဲ့အမြင်တွေသူ့ရဲ့ရှုထောင့်တွေပြီးတော့သူတကယ်တွေ့ကြုံခံစားခဲ့ရတဲ့ခံစားချက်တွေပြီးတော့အားလုံးဖြစ်စေခြင်းပြုပြင်ပြောင်းလဲစေခြင်းနဲ့စိတ်တွေအားလုံးကစေတနာတွေအပြည့်ပါတဲ့စာအုပ်တွေပါအဲ့တော့အားလုံးဒီစာအုပ်တွေကိုဖတ်စေချင်ပါတယ်အားလုံးဖတ်မယ်လို့လည်းမျှော်လင့်ပါတယ်ပြီးတော့ဒီစာအုပ်ကိုလက်ဆောင်ပေးတဲ့ကိုစံခေကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အခုလိုဖတ်ခွင့်ရအောင်လက်ဆောင်ပေးတဲ့ကိုစံခေကိုကျေးဇူးအများကြီးတင်ပါတယ်မဟုတ်လည်းကျွန်တော်ဝယ်ဖတ်မှာပါကိုယ်တိုင်သိရှိသွားမှုကကိုစံခေကျွန်တော်ပေးတယ်ကိုစံခေမပေးခင်လည်းကျွန်တော်ဝယ်ဖတ်ထားတယ်ခုစံကတော့ကိုစံကြီးပေးတဲ့အတွက်ကျွန်တော်မွေတော့ပဲနဲ့ကိုစံကြီးပေးတဲ့စာအုပ်ကိုပဲကျွန်တော်ယူလာပြီးတော့မယူလာခင်နဲ့ကျွန်တော်ဖတ်ထားပြီးသားပါဒါပေမဲ့ဒီဘန်ကောက်ရောက်မှကျွန်တော် live link ပြီးတော့မှဒီစာအုပ်တွေအကြောင်းပြောမယ်ဆိုပြီးတော့စဉ်းစားပြီးမှကျွန်တော်ချက်ချင်းမပြောရတဲ့အကြောင်းအရာကိုစံကြီးရဲ့စံကထွက်ထားတာမကြသေးတော့ကျွန်တော်ပြောလိုက်ပြီးတော့ကျွန်တော်အကုန်လုံးနှိပါပြောလိုက်ပြီးတော့spine ဖြစ်သလိုဘယ်လိုပြောမလဲကျွန်တော်အဲ့လိုမလုပ်ချင်လို့ပါအဲဒါကြောင့်ကိုစံကြီးစာအုပ်ကိုထွက်တဲ့အချိန်ကာလတစ်ခုလေးစောင့်ပြီးတော့ကျွန်တော်အခုမှ live လုပ်ပြီးတော့ပြောခြင်းဖြစ်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်မင်္ဂလာညချမ်းပါအခုလိုမျိုးစိတ်ဝင်စားနားထောင်ပေးပြီးတော့ comment တွေရေးပြီးသူတယောက်ချင်းစီတိုင်းမှာလည်းအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ထပ်တွေ့ကြမယ်နော်